ကြာခင်ပါရမီတွေ့လာရမလဲစစ်ကောင်စီအဖွဲ့ဝင်တွေရဲ့ပိုင်ဆိုင်တဲ့ကွန်ဒိုအဆရှိတဲ့ပိုင်ဆိုင်မှုတွေကိုရှော့စင်းနဲ့ရောင်းချလာရဆိုတဲ့အကြောင်းသတင်းတွေကြားလာရတယ်။နိုင်ငံတကာစာမျက်နှာမှာအရေးနိုင်လာတဲ့စစ်ကောင်စီအတွင်လှုပ်ခတ်လာတဲ့သဘောပါပဲ။ကုလသမဂ္ဂကုလအစည်းအဝေးမတိုင်ခင်စက်တဘာ9ရက်နေ့မှာအန်ယူဂျီကခုခံတော်လှန်ရေးစစ်ပွဲကိုကြော်တင်ကြေညာခဲ့တဲ့အတွက်ရောပြည်ရင်းက PDF တွေရဲ့လက်တံပြောင်းမှုတွေကြောင့်အပြောင်းလဲတွေကိုစတင်မြင်လာရတာဖြစ်ပါတယ်။စက်တဘာ10ရက်နေ့သတင်းတွေမှာတရုတ်သမ္မတနဲ့အမေရိကန်သမ္မတတယ်လီဖုန်းဆက်သွယ်ကြတဲ့အကြောင်းပါလာပါတယ်။မြမအယီကူလာအစည်းအဝေးမတိုင်ခင်ဆိုတဲ့အတွက်အကြောင်းအရာဟာမြမအယီဖြစ်မှာသိချာတော့ပါတယ်။တရုတ်အနေနဲ့အမေရိကန်နဲ့အတူမြန်မာအရေးကိုပူးပေါင်းလှုပ်ရှားတာဟာတရုတ်အာဆီယံလှုပ်ရှားမှုနဲ့လုံးဝမတူနိုင်ပါဘူးတရုတ်ဟာအာဆီယံကိုဆက်ဆံတယ်လို့မျိုးအမေရိကန်ကိုလုံးလုံးမရတာအလုံးသိကြမှာပါမနေ့ကဒီမိုကရေစီနေ့အတွက်အနောက်နိုင်ငံတွေကမြန်မာပြည်သူတွေနဲ့အတူရပ်တည်မယ်လို့ပြောတဲ့အကြောင်းတွေလည်းပြည့်ပြတ်တသားထုတ်ပြန်လာကြပါပြီတရုတ်ကစစ်ကောင်စီဘက်ကမရက်တီပေးဘူးဆိုတော့ဘလို့မှကြောက်ခံမထားနိုင်တော့ပါဘူး။တန့်ရှင်လက်ထက်ကအမေရိကန်ဒေါ်လာကိုမြန်မာအစိုးရအနေနဲ့တရားဝင်သုံးစွဲခွင့်မရှိခဲ့တဲ့အတွက်ယူရိုလိုငွေကြေးမျိုးနဲ့လှည့်လည်သုံးခဲ့ရပါတယ်။အခုဥရောပသမဂ္ဂရောတရုတ်ကပါသုံးစွဲခွင့်မပေးရင်ဘလို့မှမဖြစ်နိုင်တော့ပါဘူး။အထူးသဖြင့်တရုတ်ကမျက်နှာသာမပေးရင်အဓိကကျတဲ့နေဆက်ကုံသွယ်ရေးပါအဆင်မပြေနိုင်တော့ပါဘူး။စေမာတတိယမှာကန်ကြမာအကျိုးတူဖော်ဆောင်ခြင်း2021ခေါင်းစဉ်နဲ့ UN ရဲ့ Peacekeeping နိုင်ငံတကာငြိမ်းချမ်းရေးထိန်းသိမ်းရေးတပ်တွေကိုလက်ခံပြီးစီးရီးလက်ချက်နေကြောင်းတရုတ်အစိုးရအပေါ်စင်ဟာတတိယမှာပါလာပါတယ်။အရှင်ကမကြောက်ခဲ့ဘူးတာတွေကြားလာရပါပြီ။သွတ်ဆထားတဲ့အတိုင်းမအားလကတာထွက်ပြေးခဲ့ရင်လက်နက်ကိုစီးနဲ့ပြန်ချင်းကြိုင်ရင်ခဲ့မဲ့အထင်အကွက်မဲ့စစ်ခွေးတွေကိုထိန်းသိမ်းပေးနိုင်ဖို့နိုင်ငံတကာငြိမ်းချမ်းရေးတပ်တွေဝင်လာတာဖြစ်နိုင်ချေရှိပါတယ်။ပါရီစဖြစ်မလဲဆိုတာစိတ်ဝင်စားစရာပါ။အရေးတော်ပုံအားရမည်။